Okay ချီးရေးချက်တဲ့ကြိုဆိုပါရစေကျွန်တော်တို့ခဏတောင်းဆိုခံရတဲ့အထဲမှာ10သိန်းဝန်းကျင် laptop review တွေကတော်တော်များတယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ဒေါ်လာ400မပြည့်တဲ့မြန်မာငွေနဲ့ဆိုလို့ရှိရင်17သိန်းကျော်ဝန်းကျင်လောက်ပဲရှိမယ် Lenovo ရဲ့ ThinkBook 14 G3 ကို review လုပ်ပေးမယ်အခုကတည်းကနည်းနည်းကြိုပြောချင်တာက10သိန်းဝန်းကျင်မှာ performance ကတော့အများကြီးမျှော်လင့်လို့မရတော့ဘူးအရင်ငွေဈေးမဟုတ်တော့ဘူးပေါ့နော်ဆိုတော့ဝယ်ဖို့စဉ်းစားနေတာကရုံသုံးကျောင်းသုံးသမားတွေရယ် programming တို့ဘာလို့အခုမှစတင်မယ်ဆိုတဲ့သူတွေရယ် creative professional အရန်ကြီးမဟုတ်သေးတဲ့သင်ယူနေသေးပေါ့နော်video photo editor တွေအတွက်ကတော့ဒီဗီဒီယိုလေးကအဆုံးထိကြည့်ဖို့အတွက်တန်လိမ့်မယ်လို့မျှော်လင့်ပါတယ်ကြော်ညာလေးတော့အရင်လာမယ်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးအတွက်ကိုတော့ IT Studio Laptop and Mobile ကနေပြီးတော့ကူညီပေးထားပါတယ်ဆိုတော့ design ပိုင်းကပြောရမယ်ဆိုလို့ရှိရင် ThinkBook တွေရဲ့ Nego DNA အတိုင်းပဲရှင်းတယ်သူချစ်လက်လည်းရှိတယ် Jewel တုံးကိုမှသူအရန်ကြီးတိတခွဲထွက်နေတာမျိုးမဟုတ်ဘဲနဲ့ shape မတူတဲ့မိခိုးရောင်နှစ်ခုအတွဲဆက်လေးဟာတော်တော်လေးစိတ်ကြည်နေစရာကောင်းတယ် ThinkBook လို့ရေးထားတဲ့စာတန်းခက်ကြီးရယ်ဒီ Lenovo brand logo ရလွယ်လို့ရှိရင်တခြားမျက်စိနောက်စရာများဆမရှိဘူး body တစ်ခုလုံးက coated aluminum ကိုသုံးထားတယ်လက်ရတိတ်မထင်ဘူးတောင်းတင်းရှိတယ် flex ဖြစ်နေတဲ့နေရာတွေတိတ်မရှိဘူး display ဘေးပေါင်ပတ်လေတွေကတော့ plastic ပဲသူက bezel တွေကလည်းနည်းနည်းတော့ကြီးတဲ့အထက်မှာတော့ပါတယ်ဘယ်လိုပဲပြောဒီဒေါ်လာဈေးနဲ့10သိန်းဝန်းကျင်မှာ aluminum body laptop တစ်လုံးရတာကတန်တယ်လို့ပြောရမယ် power button ထဲမှာ fingerprint scanner ထည့်ပေးထားတာကလည်းသဘောကျစရာတွေကတခုပဲ webcam က 720p ပဲအခုပြထားတဲ့လောက် quality နဲ့ပုံမှန် zoom call နဲ့စတင်တာဘာညာအတွက်ကတော့လုံလောက်ပါပဲ laptop ရဲ့အထူက 17.3mm ရှိတယ်အလေးချိန်က 3.09 pound ရှိတယ်ဆိုတော့ပေါ့ပါတဲ့အထဲမှာပါတယ်ပေါ့နော်တရားပြုတ်တာတော်တော်လေးအဆင်ပြေတယ် speaker ကကြတော့သူက stereo speaker Dolby audio support လုပ်တယ်ဆိုပေမဲ့တိတ်တော့အားမရဘူးသူက 2watt speaker တွေဗျာအတန်းကမကျယ်ဘူး bass ကလည်းမရှိသလောက်နည်းတယ်တချင်းသားထောင်ဖို့ဘာညာတော့ဘယ်လိုမှအဆင်မပြေဘူးထင်တယ်keyboard ကကျွန်တော်တို့ Lenovo laptop တွေမှာမြင်နေကြ keyboard ပဲ key တစ်ခုနဲ့ကြားထဲကအကွာအဝေးက comfortable ဖြစ်တယ်စာရဲရတာ travel ရလည်းရှိတဲ့လောက်ရှိတယ်ဆိုတော့ချီကျူးတာကိုတော့ချီကျူးလို့ရပါမယ် feedback ကတော့နည်းနည်းလေးပျက်တိဖက်ကိုသွားတယ်ဆိုတော့အရန်ကြီးတော့မကြိုက်ဘူးပေါ့နော်ဆိုတော့ဒီဈေးမှာအရန်ကြီးထူးခြားပြီးတော့ကောင်းနေတာမရှိသလိုအများကြီးအပြစ်ပြောစရာလေးတော့ရှာလို့တော့မတွေ့ဘူး typical average laptop keyboard တစ်လုံးပဲဗျာသိလား touchpad ကိုလည်းသူက 14-inch laptop တစ်လုံးမှာရှိတဲ့ size လောက်ကတော့ထည့်ပေးထားတယ် glass surface တွေလိုမျိုးအရင်ချောမွေ့နေတဲ့အရင် smoothie ဖြစ်နေတဲ့ material တော့မဟုတ်ဘူးဒါပေမဲ့ gesture တွေသုံးတာတွေပဲဖြစ်ဖြစ် scroll လုပ်တာတွေပဲဖြစ်ဖြစ်အလုပ်ဖြစ်တဲ့လောက်ဖြစ်တယ် okay ဒါဆိုလို့ရှိရင်ထပ်ပြီးတော့ချီကျူးရမယ့်နောက်တစ်ပိုင်းရှိသေးတယ်အဲ့ဒါကတော့ ports တွေတော်တော်လေးကိုစုံတယ် USB type C ကနှစ်ခုပါတယ်နှစ်ခုစလုံးနဲ့အားသွင်းလို့ရအောင်လုပ်ပေးထားတယ်ပြီးတော့ USB 3.2 Gen 2 အထိ support လုပ်တဲ့အတွက် 10 gigabit per second အထိ transfer speed တွေရမယ် 4K monitor နဲ့ချိန်သုံးမယ်ဆိုလို့ရှိရင်လည်း 4K 60Hz အထိ output ကို support ပေးတယ်သူ့ရဲ့ဘေးမှာကျတော့ 4K 30Hz အထိပဲရမယ် HDMI port တစ်ခုပါမယ်ပြီးတော့ USB AO မှာ USB 3.2 Gen 1 ပေါ့နော်အဲ့တ port ပါမယ်ပြီးတော့ 3.5mm jack ပါမယ် LAN port ပါမယ် USB A port SD card reader အဲ့ဒါတွေက laptop ရဲ့ညာဘက်ချမ်းမှာရှိတယ်ဈေးကြီးတဲ့ laptop တွေမှာဆိုလို့ရှိရင်တော့ကြိုက်တဲ့ဘက်ကတွင်းလို့ရအောင်လို့ Type C နှစ်ခုကိုဘယ်ညာခွဲပေးထားတယ်ပေါ့နော်ဒါပေမဲ့ဒီမှာတော့ခွဲပေးမထားဘူးဒီ laptop မှာတော့ဘယ်လိုမှအဲ့ဒါတွားပြီးတော့အပြစ်တင်လို့မရဘူးရိုး AC adapter အစား 65W USB-C charger ပါနေတာကိုကတော့မိုက်နေပြီအဲ့လောက်နေရင်ကျင်းနေလိုက်တော့ပေါ့နော်ဘာပဲဖြစ်ဖြစ်ဒီ port တွေကတော်ရုံသမားလောက်ကနေပြီးတော့ creator တွေလောက်အထိကိုလုံလောက်တာထက်တောင်ပိုတယ်လို့ပြောလို့ရပါတယ်အကုန်ပါလာဘူးဒီချက်ဘာမှပါကြမရှိတော့ဘူး display ဘက်မှာကျတော့အများကြီးတော့ပြောစရာမရှိဘူးသူက 14-inch Full HD panel ရမယ်သုံးတာကကျွန်တော်တို့ရထားတဲ့ Ryzen 3 5300U base model ကိုကသူ TN panel မှာ matte coating နဲ့လာတယ် max brightness က 220 nits ဝန်းကျင်ဆိုတော့ Android usage လောက်ပဲအဆင်ပြေမယ် budget panel ရဲ့ထုံးစံတိုင်းပဲ contrast ကတိတ်မကောင်းဘူး color မှန်တဲ့အထဲမှာလည်းတော့မပါဘူး sRGB rating မပြောထားဘူးဆိုပေမဲ့
45% NDSC လို့ပြောထားတယ်ဆိုတော့55 to 65% sRGB လောက်ပဲရှိမယ်အဲဒါကြောင့်မို့လို့ professional video ဒါမှမဟုတ် photo editor သမားတွေအတွက်ကတော့အဆင်ပြေမှာမဟုတ်ဘူး Ryzen 7 5900U နဲ့ model မှာကြတော့သူက IPS panel sRGB 100% အထိ support လုပ်တယ်ဒါပေမဲ့အဲ့ဒါတော့ဒီမှာဝယ်လို့ရချင်မှရလိမ့်မယ် performance အတွက်ကိုကျွန်တော်တို့ရထားတဲ့ကောင်က Ryzen 3 5300U သူ့မှာ 4 core 8 thread ပါမယ် boost clock က 3.8 GHz အထိရတယ် Intel ဘက်ကနေပြောရမယ်ဆိုလို့ရှိရင် Core i3 1125G4 CPU လုံးနဲ့တွားပြီးတော့ဆင်းတယ် browsing နေ video streaming နေကောင်းကောင်း handle လုပ်နိုင်တယ်video photo editing မှာတော့အတန်အသင့်မဲ့တော့ရမယ်အများကြီးတော့မရဘူးသူ့မှာပါတဲ့ RX Vega 6 ကဒီ integrated graphics အနေနဲ့ဆိုရင်တော်တော်လေး capable ဖြစ်တယ်ပေါ့နော် Dota 2 တို့ Counter Strike တို့ Overwatch တို့လိုမျိုး intensive မဖြစ်တဲ့ game တွေကိုဆိုလို့ရှိရင် medium to high setting လောက်မှာ 60 FPS ဝန်းကျင်လောက်နဲ့ဆော်လို့ရမယ် GTA 5 လိုမျိုး AAA title တွေဆော်ကျင်တယ်ဆိုလို့ရှိရင်ငါကြတော့ low setting လောက်ထားမယ်ဆိုလို့ရှိရင်50 to 60 FPS ဝန်းကျင်လောက်တော့ရတယ်တခုရှိတာကအခု review နဲ့မှာရထားတဲ့ base model မှာက DDR4 3200 MHz RAM အဲ့ကောင် 4K ပဲပါတယ်ထပ်ဆိုင်ဖို့တော့ slot တစ်ခုပါတယ် total 40K ထိစိုက်လို့ရတယ်17,000နဲ့ model မှာတော့ RAM 8GB နဲ့လို့တွေ့တယ်ဆိုတော့ဝယ်မယ်ဆိုလို့ရှိရင် RAM amount ကိုတစ်ချက်တော့သေချာပြန်စစ်ပြီးတော့မေးသင့်တယ်ပြောရရင် Radeon Graphics တွေကdual channel ကအများကြီးပို့ပြီးတော့အထောက်အကူဖြစ်စေတယ် RAM မှာလေဆိုတော့ performance ပိုင်းမှာနည်းနည်းလေးပိုကောင်းနေတယ်ဆိုလို့ရှိရင် RAM ထပ်စိုက်ဖို့ကဒါဦးစားပေးကိစ္စပဲဘာလို့လဲဆိုတော့သူ့မှာ SSD ကပါပြီးသား SSD က 256GB ပါတယ်ဆိုတော့ပုံမှန် usage အတွက်လောက်ကတော့အဆင်ပြေပါတယ်အားဖြစ်ဖြစ်ဒီဈေးမှာကျွန်တော်တို့တခြားတွေးမိတဲ့ဒီ CPU တွေပေါ့နော်အဲ့ကောင်တွေက Intel ရဲ့ Pentium Silver တို့ Core i3 10 Gen တို့ Ryzen 3 3250U တို့အဲ့ကောင်တွေထက်ကတော့ဒီကောင်ကအများကြီးပိုကောင်းတယ်ဆိုတော့ battery life ကရောဘယ်လိုနေလဲသူက3 cell 45 watt hour battery ပါတယ်ဆိုတော့ပုံမှန် web browsing တို့ video streaming တို့အတွက်ကကြတော့6နာရီဝန်းကျင်လောက်တော့ရနိုင်တယ်အဲ့ဒါတော့အများကြီးပိုရဖို့မဖြစ်နိုင်ဘူးပြောရရင်ဗျာအခုနောက်ပိုင်းဒီ budget laptop တွေရဲ့ average battery life ပါပဲအပြင်သွင်းမယ်ဆိုလို့ရှိရင်65 watt fast charging ပါတဲ့အတွက်နိုင်ဝက်နဲ့ 50% လောက်ပြည့်တယ်အဲ့ဒီခုကတော့တော်တော်လေးမိုက်တယ်ဒါတခြား budget laptop တွေမှာတိတ်မတွေ့ရဘူးအဲ့လိုမျိုး type C နဲ့လည်းအသွင်းလို့ရတယ်ဆိုတဲ့ကောင်မျိုးပါလေဆိုတော့ overall မှာဒီ laptop က17သိန်းဝန်းကျင်ဆိုတဲ့ဈေးမှာတော်တော်လေးကိုတန်တယ်အားသာချက်တွေအနေနဲ့ကဒီဈေးမှာ metal body ရတယ် fingerprint scanner ပါတယ် Ryzen 3 5300U လိုမျိုး performance အတန်အသင့်ကောင်းတဲ့ CPU ရှိတယ်SD card reader တွေအပါအဝင် ports တွေလည်းအစုံလင်ရတယ် USB-C charging ရတယ် 65 watt fast charging ရတယ်အဲ့ဒါတွေအကုန်လုံးကတော်တော်လေးသဘောကျစရာကောင်းတယ်အားနည်းချက်အနေနဲ့ကကြတော့အကြီးမားဆုံးအားနည်းချက်ကဒီမှာ display လို့ပြောရမယ်ပြီးတော့ speaker ပေါ့နော် speaker တိတ်မကောင်းတာအဲ့လိုလေးတော့ပြောစရာရှိတယ်ဆိုတော့ဒါလေးကိုအခုပြေးဝယ်ခြင်းနဲ့ဆိုလို့ရှိရင်လည်းဝယ်လိုက်ဒါမှမဟုတ်နောက်ထပ်တန်တယ်လို့ကျွန်တော်တို့ဘက်ကထင်တဲ့ budget laptop review တွေလည်းလာဖို့ရှိသေးတယ်ဆိုတော့မဝယ်သေးဘဲနဲ့စောင့်မယ်ဆိုလို့ရှိရင်လည်းစောင့်လို့ရပါတယ်ဒါတော့ကိုဒေါသနဲ့ကိုပေါ့နော် okay ဒါဆိုလို့ရှိရင်နောက်နေ့မှတွေ့တာပေါ့